ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ကျင်ကနိုင်ကျေးရွာအုပ်စုနမ်လင်းခန့်ကျေးရွာကတိန့်စီကံရွာပိုင်းစိုက်ပျိုးမြေတွေကိုပြန်ရဖို့စ조사ရင်ထောင်ကျခံနေရတဲ့ဒေသခံတောင်သူတွေရဲ့မိသားစုဝင်တွေစာဝတ်နေရေးအခက်အခဲတွေ့နေကြပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ရှင်။နောင်ချိုမြို့နယ်နမ်လင်းခန့်ကျေးရွာကရွာပိုင်းစိုက်ပျိုးမြေဧက360ကျော်ကို1992ခုနှစ်ကကော်ပီစီမံကိန်းမြေအဖြစ်တင်ဆက်ခံခဲ့ရပါတယ်။အဲ့ဒီတင်ဆက်ခံမြေတွေမှာကော်ပီစီမံကိန်းကိုအပြည့်အဝအကောင့်ထဲပေါ်ခြင်းမရှိတာကြောင့်မူလလုတ်ကင်ခဲ့တဲ့တောင်သူတွေကပြန်လဲစိုက်ပျိုးနိုင်ဖို့စ조사ရင်တရားစွဲဆိုထောင်ချခံခဲ့ရပါတယ်။အခုအဲ့ဒီထောင်ချနေတဲ့မိသားစုဝင်တွေဟာစာဝတ်နေရေးအခက်တွေ့နေကြတာပါ။နှစ်နှင်းခံရပါဒီဒီဘက်တခွင်းလုံးပါပဲ။အလုံးပေါင်း364ဧကာလောက်ရှိရပါဆရာ။သဘောရိုးဖြင့်ကျွန်တော်တို့တောင်သူတွေကလည်းလုံစားကြမရှိလို့လုံစားပါတယ်။အဲ့ဒီနောက်ပိုင်းမှာလည်းဆရာတရားစွဲဆိုတယ်တရားစွဲဆိုတော့အဲ့မှာ3နှစ်လောက်ရှိပါပြီဆရာဒီအမှုဦးချင်းဆိုင်တော့အဲ့မှာကျွန်တော်တို့တောင်သူတွေ10ဦးကျင်းချခံရပါတယ်ထောင်ပြည်တံပေးခံရပါတယ်နန်လင်းခန့်ရွာကယာယီမှုပါဝင်တောင်သူ10ဦးဟာမြေယာပိုင်ဆိုင်ခွင့်အငင်းပွားမှုနဲ့ပတ်သက်ပြီးတဦးကိုထောင်တန်း16လစီကြာခံနေရတာဖြစ်ပါတယ်အိမ်တော်ဦးစည်းတွေထောင်ကျသွားတဲ့အတွက်သူတို့မိသားစုဝင်တွေဟာစားဝတ်နေရေးအပြင်ပညာရေးကျန်းမာရေးတွေပါအဆအဆရရခက်ခဲနေပါလေသူ့ဖေရမဖြစ်တဲ့နေ့ပဲသူ့ဖြစ်စီရင်ချတဲ့နေ့ပဲဒီကလေးကဆေးရုံတက်ရတယ်ပိတ်ခွဲရတယ်သူစားဖို့တောက်ဖို့ရဆိုတဲ့ဒီအမျိုးတွေကဟိုပေးဒီပေးနဲ့အဲ့ဒါလေးနဲ့ပဲစားနေရတာဆက်ကလေးကကျတော့ဒီရွာမှာတုံးလာထားမှာဒီကလေးကဟိုခုနကန်းဆိုတော့သူကတော့အခက်ခဲနေတာလေဟိုနေရာတောင်အပ်ခေါ်တယ်တောင်အပ်ရသေးဘူးအခုလက်ရှိထောင်ကျခံတောင်သူတွေရဲ့မိသားစုဝင်တွေကိုရွာကလူတွေကဝိုင်းဝန်းပြီးစောင့်ရှောက်နေရပါတယ်ဘလို့အကြောင်းတရားတွေနဲ့ရင်ဆိုင်နေရပါစေ။နန်လင်းခန့်တောင်သူတွေကတော့သူတို့မြေတွေကိုတရားဝင်ပြန်လည်ရချင်နေစေဖြစ်ပါတယ်။မြေလဲလာတိတ်ပြီးတော့တောင်သူတွေအကုန်ဘလို့လုံစားပိုင်ခွင့်ရှိတယ်ဆိုတော့အထောက်ထားလေးတွေကျမတို့ရစီရချင်တာပေါ့အဲ့လိုလေး။နောင်သူတို့လာမတိတ်နိုင်တဲ့အနေထားရှိအောင်ပေါ့လုံစားဖို့ခွင့်ရရအောင်လို့ကျမတို့မှအဲ့လိုလိုအပ်တယ်ပေါ့။နောင်ချုံမြို့နယ်ဟာရှမ်းပြည်နယ်မြောက်ပိုင်းအတွင်းမှာတော့မြေယာအများဆုံးတိမ်းဆက်ခံရတဲ့မြို့နယ်တစ်ခုဖြစ်ပါတယ်။မြေပိုင်ဆိုင်ခွင့်အငင်းပွားမှုကြောင့်ထောင်ချခံခဲ့ရတဲ့တောင်သူ40ကျော်ရှိနေပြီဖြစ်ပြီးအခုလက်ရှိလည်းတောင်သူအယောက်100ကျော်တရားစွဲဆိုခံထားရလို့အမှုရင်ဆိုင်နေရဆဲဖြစ်ပါတယ်။ကျွန်တော်ခွန်စောဦးပါ။